ညိုလယ်မှစင်ကြေဖုံးစင်ကြေဖုံးမှကြေးရွာကြေးရွာမှလဲခွင်းတရွေ့ရွေ့စုပ်ဖွာခြင်းမန္တလေးညိုလယ်မှစင်ကြေဖုံးစင်ကြေဖုံးမှကြေးရွာမှလဲခွင်းတရွေ့ရွေ့စုပ်ဖွာခြင်းပြည်ဝင်နဲ့လူတယောက်နဲ့တွေ့ရမိသားသူသာကြီးရွာတရွာစီစုပ်ခွာကြရပေါ့အရှိမမှာတောင်တန်းတရကြီးတွေရှိရဲ့ငိန်လဲငိန်သက်တိတ်လဲတိတ်စိတ်ခန့်ညာဖြီအိန္ဒြေလဲကြီးမားလာတဲ့အဲ့ဒီတောင်တန်းတွေစီငေးမော်ရင်နာကြီးစံဟာသူရှိနေခဲ့တယ်ဆိုတော့သူမိနေတဲ့ရဲ့တခါတလေရက်တန်နေတဲ့နာကြီးလက်တန်တွေကိုကြည့်ပြီးမင်းရက်နေပေါ့တဲ့မန္တလေးဟာရက်နေပေါ့တဲ့လူတချို့ထိတ်လန့်တကြရဲ့မန္တလေးရဲ့တမိုင်းဆိုတာမြေရိုင်းပင်ပင်ကြားကရှင်နေတကောင်ရဲ့ကပ်ပဲအိတ်တယ်လားနမ်မတော်မေနုတော်မအဲ့ဒီဝါရကိုအသေးချာညင်းဆိုလိုက်မယ်လေယာဉ်ရင်းမြစ်ရဲ့ဟာမန္တလေးကိုမရစ်ခွေပါဘူးနေရစ်ခဲ့နေရစ်ခဲ့လို့ဆိုပြီးတိတ်တဆိတ်စီစဉ်သွားတယ်တဆိုင်တွေကြအစွန့်ပြက်ကနှလုံးသားတစ်ခုလိုမန္တလေးကြက်ရစ်ခဲ့ရပုံမကြီးပင်ဝတွေကတဖြည်းဖြည်းစိမ့်ဆူညို့မှန်ရှင်နေတွေရဲ့ကြောပြင်ဟာအပိုင်ပိုင်ပွာကြစိတ်တချောင်းဟာလည်းအမိုက်ပုံးနေတဲ့မော်မော်ပမန်တူးဝေလို့ဖရာကြောင့်ကဇေဒီပထိုးတွေနဲ့ကျုံးမြို့ရိုးစုကတော့ယာဒီတွေရဲ့ကုတ်ချစ်မှုတွေကိုကြက်ကြက်ခံရင်မန္တလေးတစ်ချင်းကိုစူသေးပါ26ပြီးလန်84လန်မြို့ပြရဲ့အသက်နှလုံးရက်ွက်ကြီးမော်တော်ကားဂိတ်ကြီးတဲကိုကမ်းမကြီးကြီးအကြီးစားလုပ်ငန်းဆက်ရုံကြီးစိတ်ငြိမ်ရက်ွက်ဝဲချာကြီးကြီးနောက်ဆုံးဘုန်းတော်ကြီးတွေရဲ့ဖရာကျောင်းကအုတ်တိုင်းပေါ်ကအမှုရှင်စာရမ်းတစီတက်အီးတကြီးကြီးနဲ့ရောက်ဘတ်တောင်ကုန်းတွေစီကစင်းနေတူပြွေပြိုကြခဲ့ပေါ့မန္တလေးရဲ့ဓမ္မမုံတိုင်းနေချမ်းနဲ့ဆယ်စုနဲ့အတက်ထက်မြင့်မြတ်ခဲ့ဂုံတိတ်ခါမဲခဲ့ပြီးဆက်ခဲ့ကျွန်ဖြစ်ခဲ့အတိညာမဲခဲ့စီလုံးညီညွတ်ခဲ့တိုက်ပွဲဝင်ခဲ့အောင်ပွဲခံခဲ့ပြူကွဲခဲ့ငါနှလုံးကမရက်သေးသည်မငါမန္တလေးကိုငါပိုင်ဆိုင်ရမယ်ကြာသမွေစာနဲ့လာကြပါပါမတို့ပူပွားရဲ့စိတ်ကထက်ရတဲ့အခါဝမ်းနဲ့ဝမ်းသာပီတိနဲ့ဖြစ်ကျေးဇူးနဲ့တင်ကုန်လဲကုန်ယူအားလဲအားတက်ပြီးငိုလဲငိုသွင်းပြီးပြင်းထန်တဲ့စိတ်နှလုံးပေါက်ကွဲမှုနဲ့ယူကျုံမရဒေါသဖြစ်မိရဲ့တကယ်တော့ငါမန္တလေးဆိုတာသူ့ရှင်တကယ်ပိုင်တဲ့မန္တလေးပါအရှင်တခင်ရဲ့မန္တလေးဟာကျေးကျုံတယောက်ရဲ့မန္တလေးပါပဲ။သူတို့အားလုံးရဲ့မန္တလေးဆိုတာငါတို့ချစ်တဲ့မြမာဒီပဲပေါ့။ဒါတို့ပြေဒါတို့မြီတို့ဘိုးဘွားအမွေစစ်မို့ချစ်မြတ်နိုးပဲပေါ့တဲ့။မန္တလေးဟာရာသဝင်ထဲကတင်ကြိုင်။မန္တလေးဟာမြမာဒီရဲ့အစိတ်ပိုင်။မန္တလေးဟာကျိုးရအမွေနှစ်တွေနဲ့ကျွဲဝတဲ့တို့ခစ်တမိုင်းဟောနိုင်ရံတွေကြားရမို့မန္တလေးတဲ့မန္တလေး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 တဲ့လူရင်းစီကခန့်ညားတဲ့တိုက်ကြီးတွေတစ်ဖက်ပြီးတစ်ဖက်မြင့်တက်မော်တော်ကားအစ်စ်တွေတဝင်းဝင်းကြီးစက်ဘိန်းလက်လာတွေနဲ့အစင်အတွေးလက်လာအင်ဂျင်ဒီဇိုင်းတွေနဲ့မန္တလေးတဲ့အိုးမန္တလေးမန္တလေးဒူရီစီကားပဲမဲ့မန္တလေးသားရဲ့ဇာတိမန်ကြီးပျောက်ခဲ့ပြီတိုက်ပြီးမြင်မားပြီရဲ့စိတ်ဓာတ်တွေဝတ်သွားခဲ့ပြီမော်တော်ကားအစ်တတွေတဝင်းဝင်းပြေးပြီရဲ့မန္တလေးသားတွေရဲ့ခြေလက်ဟာနှေးခွေးခဲ့ပြီအစစ်အခွေးလက်လာကျုံဝတ္ထုပတာရတွေရဲ့ကြားမန္တလေးသားတွေလမ်းကြောက်ခဲ့ပေါ့အဲ့ဒီလိုမြောက်ဘက်တောင်ကုန်းတွေစီက
新年就来回家的路，有来嘛新年吗？新年不嘛结缘，结缘嘛来回，这就是收花金的为难。路的要呢，都要没打住啊。结缘的话是收花的不？认得的，得识的，看家的，一堆人起码的，当然得打几缕烟呢。来回的家啊。抓的你的关系受垮的呀不？买的你一转头，大手打开个家，买的你股马都白晒的，哼，我话你那啥个？咱弟们在抓我呀，天天把我弟收烟，抓你的关系都受垮的不？第一次嘛，哪一突然的个咯？看来都崩崩了呗。买的你的，买的你那啥桥梁的？买得了呀，走的呀，爸妈我记得路。买得了呀，走的呀，爸妈拿钱不没记得路。出路了，单位给我背回去。拿钱呀，偷着不？办收尾，拿钱在家里面阿罗，其实伢还得买呀，老傻的嘞，再来拿钱在家包呀，真的，看黑板。